မြန်မာနိုင်ငံသတင်းတွေကိုတင်ဆက်ပေးပါရမရှင်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအာကစားသတင်းတွေကိုလည်းရှုစားကြရပါဦးမယ်ရှင်ကမ္ဘာနိုင်ငံတွေရဲ့အင်္ဂလိပ်စာကျွမ်းကျင်တက်မြောက်မှုအညွှန်းအရာမြန်မာနိုင်ငံဟာနိုင်ငံပေါင်း124နိုင်ငံနဲ့မှာအဆင့် 93မှာရပ်တည်နေပြီးတော့အာရှနိုင်ငံ24နိုင်ငံထဲမှာတော့အဆင့် 22နေရာမှာရှိနေပါတယ် အင်္ဂလိပ်စာကိုမိခင်ဘာသာအဖြစ်အသုံးမပြုတဲ့နိုင်ငံတွေရဲ့အင်္ဂလိပ်စာတက်မြောက်မှုအခြေအနေကိုနှစ်စဉ်လေ့လာစစ်တမ်းကောက်ယူထုတ်ပြန်ပေးနေတဲ့နိုင်ငံတကာပညာရေးသုတေသနအဖွဲ့တစ်ဖွဲ့ဖြစ်တဲ့ Education First EF အဖွဲ့ကထုတ်ပြန်တဲ့2024 English Proficiency Index အညွှန်းအကိမ်းမှာဖော်ပြထားတာပါ။ပြီးခဲ့တဲ့ 2018 ခုနှစ်မှာမြန်မာနိုင်ငံဟာနိုင်ငံပေါင်း 88 နိုင်ငံထဲမှာအဆင့် 82 2019ခုနှစ်မှာနိုင်ငံပေါင်း100ထဲမှာအဆင့် 86 နဲ့ရပ်တည်ခဲ့တာမို့ အင်္ဂလိပ်စာအညံ့ဆုံးအောက်ဆုံး 10 နိုင်ငံစည်းရင်းထဲမှာ3နှစ်ဆက်တိုက်ပါဝင်လာခဲ့တာဖြစ်ပါတယ်။စစ်တမ်းကောက်ယူရာမှာနိုင်ငံသားတွေရဲ့တဦးချင်းဝင်ငွေ၊အင်တာနက်အသုံးပြုနိုင်မှုအခွင့်အလမ်း၊ပညာရေးအတွက်ငွေကြေး၃ဆွဲမှု၊အတန်းပညာသင်ယူတက်မြောက်မှု၊ပြန်မျှလူဦးရေစတဲ့အခြေခံအချက်လက်တွေကနေတဆင့်အခြေခံတွက်ချက်ထားတဲ့ညွှန်းငိမ့်တွေဖြစ်ပါတယ်။အာဆီယံနိုင်ငံတွေရဲ့အင်္ဂလိပ်စာကျွမ်းကျင်တက်မြောက်မှုအ
Malaysia ga ale ala ausu Vietnam ne Indonesia ga nei ausu Cambodia Thai ne Myanmar ro ga alon nei ausu re de asin lai yat ti ni bi Laos ne Brunei naingan re ga ro sin ma pa win chin ma shi ba u shin Dagong Sai Kan Myo ne ga pao si ne pao mou tai ma khle ngai re ko alou khai sei de atwet chulon tu re ko ti sae ubare ne a nyi a ye yu nai bo a chan pyu ga de lo Myanmar naingan a myo da lu khwe ye commission ukatha ga pyo ba de di tadin ko ro so mo aung pe po tha ba de shin Dagong Sai Kan Myo ne a mat 89 yak kwa ma chi de lu da ya chwe san la pao si ne pao mou tai ma khle ngai re ko alou khai sei bi nyaman nei set de su da chaung lu su lu we phit paw ga de bon မြန်မာနိုင်ငံမျိုးသားလူခွင့်ကော်မရှင်ကနိုဝင်ဘာလ20ရက်နေ့မှာစစ်ဆေးမှုတွေလုပ်ခဲ့တာပါစစ်ဆေးမှုတွေအရကလင်းငယ်တွေကိုမြန်မာနိုင်ငံတားမတွေ့ရသလိုပအဝန်ကျင်ကနေရည်ရွယ်ချက်ရှိရှိတရင်မှဖြန့်ဝေမှုကြောင့်ပြဿနာပုံမှုကြီးလာပြီးလူစုလူဝေးဖြစ်စေတယ်လို့လူခွင့်ကော်မရှင်ကသုံးသပ်ထားပါတယ်ဒီပြည်ဆိုင်ရာအစိုးရရဲ့လုပ်ငန်းစဉ်တွေကိုမတိမငြိမ်ဖြစ်အောင်ရည်ရွယ်ချက်ရှိရှိတမင်တကာလုပ်တာလို့လူခွင့်ကော်မရှင်ကသုံးသပ်ထားပြီးပြည်ထောင်စုအစိုးရဖွဲ့ရုံးဝန်ကြီးဌာနကိုတင်ပြထားတယ်လို့ဆိုပါတယ်။ဒါအပြင်လူတရရွှေဆန်လာပေါ့စီနဲ့ပေါမိုးတိုင်မှာကလင်းငယ်တွေကိုအလုတ်ခိုင်းစေခဲ့တာတွေရှိခဲ့တဲ့ပေါ်ကျွလွန်သူတွေကိုတည်ဆဲဥပဒေနဲ့အညီအရေးယူနိုင်ဖို့အကြံပြုထားတယ်လို့ကော်မရှင်ဥက္ကဋ္ဌကပြောပါတယ်။ညီမျိုးတို့ခရီးခိုင်းရတာတွေ့တာပေါ့နော်။ဒါတော့အကြံပြုထားတာတော့ဒီမျိုးနဲ့ကလေးတွေကခွင့်ရဆရာကော်မတီဖြည့်ဖြည့်ပြတ်နေပြီ။ဒီစီမှာဒီလိုတော့ဌာနဆိုင်တောင်းစီကတည်ဆဲမှုရရေးရေးပြည့်နေတာဆောင်းတင်တယ်လို့ကြံပေးတယ်။နောက်ကော်ပိုရိတ်ဖြစ်နေတာရှိတယ်လေ။ Positive COVID လက်။အဲ့တော့ရောဂါပြောင်းခြင်းတွေပါသူတို့ကဌာနရမြေမဲ့အဆင်ဘုံလုံးမလား။အနာစီနဲ့ဆောက်ဆောက်ပြန်ပြုလုပ်ပေးခြင်းများလို့ပြောတယ်။နောက်မြို့နယ်တွေမှာရှိတဲ့လူယုံနဲ့လူငန်းတာလူယုံရုပ်ကိုလည်းဒီတရားဝင်လုံဆောင်မှုရှိရှိတာဝန်ရှိဌာနများကပုံမှန်ဆွေးနွေးဆောင်ရွက်ပါဆိုပြီးပြောတယ်။မြန်မာနိုင်ငံမျိုးသားလူခွင့်ကော်မရှင်အနေနဲ့ပြည်ထောင်စုကျွေးရဖွဲ့ရုံးဝန်ကြီးဌာနကိုတင်ပြထားတဲ့ကြံပြုစာထဲမှာကလင်းငယ်တွေကိုအလုတ်ခိုင်းစေတာအရမအလုတ်စီခိုင်းတာနဲ့အညှိမနှိမ့်ဆက်မခံရဘူးဌာနတွေအနေနဲ့ပုံမှန်စစ်ဆေးဖို့အတိပေးဖို့လည်းပါဝင်တယ်လို့ပြောပါတယ်ကလင်းငယ်တွေကိုအလုတ်ခိုင်းစေတာနဲ့လူသမားတဦးကိုရိုင်းနှက်ခံရတဲ့အပေါ်နိုင်ငံတကာလူသမားအဖွဲ့အစည်းအယံလုံနဲ့လူသမားဝန်ကြီးဌာနကိုတင်ပြထားတယ်လို့ CDUN အဖွဲ့ရွှေပြောင်းလူသမားဌာနကပြောပါတယ်အသက်16နှစ်အောက်ကလေးငယ်တွေကိုအလုတ်ခိုင်းစေတာအချိန်ပိုခိုင်းစေတာအသက်15နှစ်နဲ့16နှစ်အရွယ်တွေကိုသတ်မှတ်စည်းကမ်းချက်တွေနဲ့မညီပဲအလုတ်ခိုင်းတာအလုတ်တက်လိုင်စင်မရှိတာတွေအပေါ်မှာလူသမားဝန်ကြီးဌာနကတရားစွဲဖို့လုပ်နေတယ်လို့လည်းရွှေပြောင်းလူသမားဌာနကဆိုပါတယ်ရိုက်ထားရတဲ့ဟိုကိုချစ်ကိစ္စကိုကျွန်တော်တို့ကူညီတယ်ကိုချစ်ကိစ္စကူညီတဲ့နေရာမှာကတော့တက်ဆိုင်ရာကျွန်တော်တို့ရဲကျွန်တော်တို့အစည်းအဝေးထိန်းသိမ်းရနေပြီးတော့လာရောက်ဆစ်ဆီဆောင်ရွက်ပြီးပြီပေါ့နော်လိုအပ်တာတွေကိုလည်းဆက်ပြီးတော့ဟိုအရေးယူမယ်ဆိုတဲ့အကြောင်းကိုသူတို့ပြောသွားတာရှိတယ်အလို့သမားတွေကိစ္စကတော့အလားရကနေပြီးတော့ဒါတရားစွဲဖို့ရှိရယ်လူသားရရွှေဆန်လောက်ပေါက်စီနဲ့ပေါမိုးတိုင်မှာအသက်16နှစ်အောက်ကလေးငယ်6ဦးပါဝင်တယ်လို့အသက်16နှစ်အထက်ကနေအသက်18နှစ်ယောက်ကလေးငယ်10ဦးပါဝင်နေတဲ့ပေါ့
คลีดังไงอุบลีเนี่ยเดียสเวสุบุลุ่มวันนี้อุจิตนาการยุ่งจ้าทาราเลสิบาร์เอเอริมอดได้มาลงนี่เด็กคลีงเอ็ดจูกูไม่นั่งดีโยกะกูจะขยันเร็วกูจะขยันดูจูกูกว่านี้สินารีมาท่าสีราชิดลุ่มตัวจูกูเลยตอนนี้มีอะไรมาชีเร่ลุ่มวันนี้อยู่เนี่ยดูแกเป็นทารารีมาสาวสาวทาเรลูนี่บาร์ยูกะสุบาร์เอข้าจะวันไหนอะไรคนเราจะรู้ยังไงจ๊ะดูชาวญี่ปุ่นเนี่ยเอาไปชาวคนเนี่ยที่เป็นน้าเป็นน้าก็น่าตัวเอาไปแบบเป็นน้ามาดูเฮ้ยแบบปีว่าเฮ้ยเชียร์เฮ้ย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 นาจินเซมุปมาเซนตุมุปมาดูเนอะมุพุนดาราชิดลูซิเบงาเลซิเบงอุบลีปมาตัวอันเนสเซตุเนเดียสเวสูตาบาร์เนทีมอดามาคลิงเกอร์วิโกนิมบานเนสเซเรสูบีลูซิลูเวพิปวากลูปันเชียการูเนทีซิติโชโกยาโชเปซิมูรีพิปปอเกราจองนมาเรงานเยดะพวยกานีราบาจินาพิปพอบีลูซูควเกยาราชิบาร์เนจโนกะซูมูออมาตะซามงลามาစေစီအီအန်နဲ့မင်းကြောင်ထိုးတဲ့ဒလေးကိုလိလာလိုက်စားသူတွေရှိနေသေးပါဒီသတင်းကိုတော့နူရာကတင်ဆက်ပေးပါလိမ့်မယ်ရှင်ကံပီရအသက်ပညာကိုယနေ့အချိန်ကြီးလိလာလိုက်စားသူတွေကိုတွေ့ရပါတယ်ဂါထာမန်တန်လက်ဖွဲ့အဆောင်အင်းစာရီဟာမြမရိုးရဲ့အစဉ်ဆက်ရောရှက်ပါဝင်နေခဲ့တာပါကတော့ပွဲပြီးဂါထာမန်တန်မတ်မုတ်ပြီးစီးစုပ်တိုးတဲ့မင်းသိပညာရဟလည်းရိုးရပန်းပညာတွေထက်ကပန်းသိလို့တမျိုးအပါဝင်ဖြစ်ပါတယ်ပခုတ်ကူမျိုးမှာလေဂံဘီရပညာကိုယုံကြည်ပြီးမင်းကြောင်ထိုးတဲ့သူတွေရှိနေစေပါကြောင်စီထိုးတာဟာဆိုရင်ကိုခံပညာဓာပီးထုတ်ပြီးအန္တရာယ်ကင်းအကောက်ွယ်အဆောင်အနေနဲ့ယုံကြည်ကြတာဖြစ်ပါတယ်အရင်ခေတ်တွေကတော့ကြောင်စီထိုးသူတွေများခဲ့ပေမဲ့အခုနောက်ပိုင်းယုံကြည်သူနည်းလာပြီးကြောင်စီထိုးသူတွေတိမ်ရှိဘူးလို့ပခုတ်ကူမျိုးကစေစမဆရာတူကပြောပါတယ်ဒီဘက်နောက်ပိုင်းကတော့ဓာတွေယုံကြည်သိမ်ရှိကြတော့ဘူးဘာဖြစ်လဲလက်တွေ့တွေ့လာတဲ့လူတွေကတော့ယုံလဲယုံကြည်ကြတယ်ဒါတွေဟုတ်တယ်ဆိုတော့လက်ခံကြပါတယ်နောက်တစ်ခါသူတို့ဒီဘယ်လိုပြောမလို့ဒီဆေးပါတဲ့လူတွေရဲ့ဖြစ်စဉ်တွေကိုလက်တွေ့မျက်မြင်ကိုယ်တွေ့မြင်ဘူးတဲ့လူတွေကလည်းတကယ်ဟုတ်တယ်ဆိုပြီးတော့ယုံမှန်တန်တရားကျင်းပြီးတော့လက်ခံလာကြပါတယ်ကြောင်စီကိုများတော်အဖြစ်စီပေါင်းခါတဲ့တစောင်းမုံလပြည့်နေည12နာရီနဲ့တနာရီကြားမှာထိုးကြတာဖြစ်ပါတယ်ဆေးရတော့သူကဒီပေါ်ဘယ်လိုထိုးလဲဆိုတော့ည12နာရီမှာတတိခါနဲ့တစ်ခါမွန်းတဲ့ခြင်းကိုဖမ်းပြီးတော့သက်ဆိုင်တဲ့သူ့ရဲ့ကိုဆေးတော်တွေကိုတော့ဆက်ရတယ်ဆက်ပြီးမှစီပန်းတဲ့အစီမံနေစီမံသက်ဆိုင်ရာဂါထာမန္တန်နေရွတ်ပြီးမှတပည့်တွေကိုဆရာနေပြီးထိုးပြီးတော့ဆေးဆောင်တွေအပ်ပေးရတာမြမတမိုင်းမှာလည်းထိုးကွင်းမင်းကြောင့်အင်းတို့ကိုထိုးနိုင်ခဲ့ကြပြီးတံဖိုးချရမဲ့ရိုးရာယဉ်ကျေးမှုဒလိတစ်ခုဖြစ်တယ်လို့လည်းဆိုပါတယ်အခုခေတ်ကာလမှာတော့တတူးယဉ်ကျေးမှုတွေထုံးကားလာခဲ့ပြီးမြမရိုးရာဆေးအစီရင်တဲ့ကြောင်ဆေးထိုးတာကတော့ဖြည်းဖြည်းမေးမေးသားဖြစ်သူကိုအနှစ်30အကျဉ်းချထားမှုစွဲချက်နဲ့အသက်80အရွယ်ဆွီဒင်အမျိုးသမီးတစ်ယောက်ကိုမြို့တော်စတော့ခ ோம் မှာဒီဇင်ဘာ1ရက်ကဖမ်းဆီးခဲ့ပါတယ်။အမျိုးသားဟာအသက်40ကျော်အရွယ်ရှိနေပြီးသူ့ကိုဆွေမျိုးတစ်ယောက်ကအိမ်ထဲမှာတနင်္လာနေ့ကတွေ့ခဲ့တာလို့စတော့ခ ோம் မြို့အစိုးရရှိနေ Emma Olsen ကပြောပါတယ်။တားဖြစ်သူတစားကန်ကိုအခုစိတ်ယုံတင်ထားရပြီးခွဲစိတ်ကုသမှုခံယူဖို့လိုတယ်လို့ဆိုပါတယ်။အမျိုးသားဟာသွားတစ်ချောင်းမှမရှိပဲစကားလည်းမပြောနိုင်သလိုတခြားဓာရီတွေလည်းရှိနေတယ်လို့ဆွီဒင်သတင်းစာကဆိုပါတယ်။သူဟာအသက်12နှစ်ကစပြီးကြောင်းထုတ်ခံရတယ်လို့လည်းအစီရင်ခံထားပါတယ်။အမျိုးသားကိုတွေ့တဲ့အိမ်ဟာအပုပ်နဲ့နန်းနေပြီးစီးတွေဖုံတွေအညစ်အကြေးတွေဖုံးနေတယ်လို့လည်းပြောပါတယ်။ဆေးရုံဝန်ထမ်းကရဲကိုအကြောင်းကြားအပြီးစတော့ခ ோம் မြို့တော်တောင်ပိုင်းကဟန်ကျင်းခရိုင်မှာရှိတဲ့တိုက်ခန်းကိုပိတ်ကာထားလိုက်ပါတယ်။ဘလောက်ကြာကြာအကျဉ်းချထားတယ်ဆိုတာသိဖို့လုပ်နေတယ်။ဒါပေမဲ့အချင်းတော်တော်ကြာခဲ့ပြီလို့ယူဆရကြောင်းရဲပြောခွင့်ရကပြောပါတယ်အမျိုးသမီးဟာသူ့သားကိုဘာကြောင့်အကျဉ်းချထားရတယ်ဆိုတာမသိရသေးပါဘူးအကျဉ်းချမှုနဲ့ခန္ဓာကိုယ်ကိုအပြင်းထန်နာကျင်စေမှုဆွဲချက်တွေကိုလည်းသူကညှင်းဆို့ထားတယ်လို့စတော့ခ ோம் မြို့အစိုးရရှိနေကပြောထားပါတယ်ရှင်စီဗီလာနဲ့ပွဲမှာတူးတဲ့လေးကိုတွင်းခဲ့တဲ့တိုက်စစ်မှုအိုလီဗီယာဂျရူးကိုနီးပြလမ်ပတ်ကချီးကျူးစကားပြောဆိုလိုက်ပါတယ်ပြင်သစ်တိုက်စစ်မှုဂျရူးဟာတီမိုဝါနာနဲ့အိဗရာဟမ်တို့ရဲ့နောက်တတိယဦးစားပေးတိုက်စစ်မှုအဖြစ်သတ်မှတ်ခံထားရပြီးပွဲထွက်ခွင့်ပျောက်ဆုံးခဲ့တာပါ။ကစားခွင့်ရခဲ့တဲ့ဗီလာနဲ့ပွဲမှာတော့တူးတဲ့၄ဂိုးသွင်းယူပြီးခြေစွမ်းပြသနိုင်ခဲ့တဲ့အပေါ် Professional အလွန်ရှိတဲ့ကစားသမားဖြစ်တယ်လို့ချီးကျူးခဲ့တာပါ။
Jeruha, Kazadama Buada Shaloma, Alon Tijuzia Gaune Professional Seda Shibi, Tajaule, Champion League Ne, Pinde La Yuzin at Dema, Tuya Ye Chingu, Mindriara Pietelu, Nibia Lampaga, Tijugevare, Tapin at Dema, Kazawa Miadi, Lungari at Dwele, Jeruga, Sambia, Kazadama Pipi, Puetra Magazayale, Litin Yuema, Akanzon Josage, Pietelu, Nibia Lampaga, Jerugo, Tijugavareshin. TVB 영미단자의年内4나이들의内容收集给家了吧先年内9나이말에特别要系列的内容偏帅透亮别多吧欧美这么母女子嘛先阿龙我接触这么人